အားလုံးပဲမင်္ဂလာပါကျွန်တော်ဒီတက္ကသိုလ်ပြည်သူ့မယ်အကြောင်းအရာကြတော့ကျွန်တော်တို့ရဲ့ဒီကွန်ပျူတာကိုအချိန်သတ်မှတ်ပြီးတော့ဗောနော်တိုင်မာထားပြီးတော့ shutdown ချတဲ့အနေဒါမှမဟုတ်ကျွန်တော်တို့က restart ချတဲ့အနေနဲ့ပတ်သက်ပြီးညဝေပြီးတော့မှဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်လို့ရတယ်လို့ဆိုတော့ဒီ window key ဗောနော် window key ကိုမောင်း keyboard ကမြေနှိပ်ချင်လဲနေမနေဘူးဆိုဒီမှာကျွန်တော်တို့ mouse နဲ့ click ပေးလိုက်မှာနော်ပေးပြီးတဲ့အခါကျရင်ကျွန်တော်ဒီပေါ်မှာ search for us for တဲ့နေရာမှာဗာရေးပေးမယ်ဆိုတော့ဒီနေရာမှာ cnd ဒါမှမဟုတ်ကျွန်တော်က com တခုခုရိုက်လိုက်နော်ရလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာ command block ကိုပေါ်လာမှာဖြစ်ပါတယ်။အဲ့ပေါ်လာတဲ့အခါကျရင်သူ့ပေါ်မှာကျွန်တော်တခါတည်းသွားပြီးတော့မနှိပ်မိဘူးလို့ရတယ်နော်။တက်တန်းပြီးတော့မနှိပ်ပဲနဲ့ကျွန်တော်ဒီဘက်ထဲမှာ run administrator ဆိုတာလည်းရှိတယ်။အဲ့ဒီမှာနေကျင်နေမနှိပ်ဘူးဆိုဒီပေါ်မှာ right click ထောက်ပြီးတော့ run administrator ပြီးတော့ run မှာဖြစ်ပါတယ်။ yes ဆိုပြလိုက်ပါနော်။ပြလိုက်တဲ့အခါကျရင်အခုလိုမျိုးကျွန်တော်တို့ပေါ်လာမှာဖြစ်ပါတယ်။အဲ့တော့ဒီနေရာမှာကျွန်တော်တို့က shutdown ချမယ်ဆိုလို့ရှိရင်ဗာရေးပေးဖို့လို့ဆိုဒီနေရာမှာနောက်ကဆက်ရေးရမယ်ဟာကျွန်တော် SAUD DOW နော် shutdown လို့ရေးပြီးတဲ့အခါကျရင် space တစ်ချက်ချပါချပြီးတဲ့အခါမှာကျွန်တော်တို့က shutdown ချမှာဖြစ်တဲ့အတွက်ကြောင့်မလို့ minus s နော် s လို့ရေးပြီးနောက်ထပ် space တစ်ချက်ထပ်ချပါချပြီးတဲ့အခါကျရင်ကျွန်တော်တို့ t နော် t လို့ရေးပြီးရင် sorry နော်ကျွန်တော်ဒီနေရာမှာ minus d လို့ရေးရမှာဖြစ်ပါတယ် minus d လို့ရေးပြီးနောက်ထပ် space တစ်ချက်ထပ်ချပါနော်ချပြီးတဲ့အခါကျရင်ကျွန်တော်တို့ကဒီအားကိုဘယ်လိုလုပ်မှာလဲဆိုတော့စက္ကန့်နဲ့အတွက်မှာဖြစ်ပါတယ်နော်တစ်နာရီမှာစက္ကန့်ဘယ်လောက်ရှိလဲဆိုတာနဲ့အတွက်ပြီးတော့ရေးရမှာဖြစ်တယ်အဲ့တော့တမိနဲ့မှာကျွန်တော်က60ရှိတယ်ဆိုလို့ချင်းတနအိမ်မှာမိနစ်60ရှိတယ်ဆိုရင်ကျွန်တော်စက္ကန့်ပေါင်းနဲ့တွက်တဲ့အခါမှာ3600ရှိတာကိုတွေ့ရမှာဖြစ်ပါတယ်။အဲ့တော့တနအိမ်ပြည့်လို့ဒီကွန်ပျူတာကို shutdown ချခြင်းနဲ့ဆိုကျွန်တော်ဒီနေရာမှာ3600လို့ရရမှာဖြစ်ပါတယ်။ပြီးရင်ကျွန်တော် under call ချလိုက်မယ်နော်။ under call လိုက်တဲ့အခါကျရင်ဒီဘက်အောက်ထက်ညာဘက်အောက်မှာ notice တက်လာတာတွေ့ရတယ်နော်။ဒီမှာကျွန်တော်ဒီ set to shutdown ချမယ်ဆိုတဲ့အကြောင်းကိုဒါပြောတာဖြစ်တယ်။ဘယ်နေ့ဘယ်ချိန်မှာပေါ့ကျွန်တော်ဒီမှာ shutdown ချမယ်ဆိုပြီးတော့ပြောနေတာဖြစ်ပါတယ်။အဲ့တော့ဒီ shutdown ချတဲ့ဟာကိုကျွန်တော်တို့ကမလုပ်ဖြစ်တော့ဘူးတကယ်လို့ cancel ပြန်လုပ်မယ်ဆိုဒီအောက်မှာထပ်ပြီးရေးလို့ရတယ်နော်ဒီ32ကဒီဒီ60မှာကစားကြနေတဲ့နေရာမှာ SAUD DOW ရနော် shutdown လို့ရေးပြီးတဲ့အခါမှာ space တစ်ချက်ချမယ်ပြီးရင်ကျွန်တော်က mind that A လို့ရေးလိုက်နော် A လို့ရေးပြီးတော့ under call ချလိုက်မယ်ဆိုရင်ဒါဆိုကျွန်တော်က cancel ဖြစ်သွားလိမ့်မယ်နော်ဒီဘက်ထဲမှာအောက်မှာ notify ထပ်တက်လာလိမ့်မယ်ဒီမှာကျွန်တော်က cancel ဖြစ်သွားပြီဆိုတဲ့အကြောင်းသူပြောတာပေါ့နော်အဲအဲ့လိုမျိုးကျွန်တော် cancel ပြန်လုပ်လို့ရတယ်တကယ်လို့ကျွန်တော်ဒီနေရာမှာ S နဲ့ DS ဆိုတဲ့ဟာလေးကဘာကိုပြောတာလဲဆိုတော့ shutdown ကိုပြောတာဖြစ်တယ်တကယ်လို့ကျွန်တော်တို့ကဒီနေရာမှာ reset ချခြင်းနဲ့ shutdown mode ပဲနဲ့အဲဒါ timer ထားပြီး reset ချခြင်းနဲ့ဆိုဒီ S တဲ့နေရာမှာဟို R ကိုပြောင်းရိုက်လို့ရတယ်နော် R ကိုပြောင်းရိုက်တဲ့အခါကျတနားပြည့်တဲ့အခါမှာဒီကွန်ပျူတာ reset ကျတော့မှာဖြစ်ပါတယ်โอเคအားလုံးပဲစင်ကြပါစေခင်ဗျာ